တကယ်ကြားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်လီမွန်ထမင်းကိုချက်မှာဖြစ်ပါတယ်အိန္ဒိယအစားအစာကိုကြိုက်တဲ့တကယ်ချင်းတွေအနေနဲ့လီမွန်ထမင်းကိုကြိုက်မှာတော့သိကြပါတယ်ခင်ဗျာပထမဆုံးကျွန်တော်ကတင်ကြီးရွှေဘိုဘောဆန်းွေးနဲ့ထမင်းချက်ထားပါတယ်တင်ကြီးရွှေဘိုဘောဆန်းွေးဟာထမင်းသားညူညံ့ပြီးတော့ချက်လိုက်တဲ့အခါမှာဆန်းချောင်းရှည်ကြီးတွေဖြစ်လာပါတယ်ဒါကြောင့်ဒံပေါက်တို့ချက်စီထမင်းတို့ချက်တဲ့အခါမှာဆိုရင်လည်းတင်ကြီးရွှေဘိုဘောဆန်းွေးနဲ့ချက်နိုင်ပါတယ်ခင်ဗျာလီမွန်ဒီလို့ခေါ်တဲ့တံမြိုဒီကိုကျွန်တော်ကတစ်ချမ်းသုံးမှာဖြစ်ပါတယ်ခင်ဗျာပြီးသွားရင်ပြင်းတော်တင်ရွက်အနည်းငယ်သုံးပါမယ်တီဟိုစီနဲ့မြေပဲကိုလည်းထမင်းထဲမှာထည့်မှာဖြစ်ပါတယ်ပြီးသွားရင်နှုတ်နှုတ်လေးစဉ်းထားတဲ့ချင်းအနည်းငယ်လေးရဲ့မုံညင်းစီကိုစပွဲတင်စုံတစွန်းစားလောက်ရဲ့ကလပဲချမ်းလေးအနည်းငယ်ရဲ့လိုပါတယ်ပြီးရင်ငရုတ်သီးစိမ့်နဲ့ငရုတ်သီးကြောက်ကိုလည်းကျွန်တော်သုံးမှာဖြစ်ပါတယ်လီမွန်သီးတွေကိုကျွန်တော်လေးစိမ့်စိမ့်ထားပါမယ်ငရုတ်သီးစိမ့်ကိုထချမ်းချမ်းပြီးတော့အစိထုတ်ထားပါမယ်အစိရတာဆိုတာတဲ့ငရုတ်သီးရဲ့ငွေရဲ့အနံ့အမဲအဓိကယူမှာဖြစ်ပါတယ်အခုဆိုရင်စချက်လို့ရပါပြီ။ဒေဟိုးထဲမှာစီလေးနေငယ်ထည့်မယ်။ပြီးသွားရင်ပထမအဆုံးကြတော့ကလပဲဆန်ကိုထည့်ပါမယ်။ကလပဲဆန်ဟာအနေငယ်မှာလည်းအတွက်အမွှေးနဲ့နာအတွက်ပဲသုံးတာကြောင့်ကျွန်တော်တို့နည်းနည်းလေးပဲထည့်လည်ရပါတယ်။မုံညင်းစိကိုထည့်မယ်။ကလပဲနဲ့မုံညင်းစိကိုကျွန်တော်တို့အမွှေးတဲ့အထိကိုစီတက်ပေးရမှာဖြစ်ပါတယ်။တတိထားပေးရမှာကမီးပူချိန်ကိုအသေးဆုံးပဲထားပေးပါ။ပြီးသွားရင်ငရုတ်သီးကြောက်ထည့်မယ်။လီမွန်ထမင်းချက်တဲ့အခါမှာထည့်တဲ့အမွှေးနဲ့နာတွေကအစင်စင်ထည့်ရတာဖြစ်ပါတယ်။နောက်တစ်ခုကကြတော့တီဟိုစင်းနဲ့မြေပဲကိုထည့်ပါမယ်။အစင်မှားသွားတဲ့အခါကျရင်ကျွန်တော်တို့အမွှေးနဲ့နာတွေကမီးပူချိန်ကြောင့်တူးသွားတတ်ပါတယ်ခင်ဗျာ။တီဟိုစင်းတွေအနေငယ်မွှေးလာပြီဆိုမှနှုတ်နှုတ်လေးစင်းလာတဲ့ဂျင်းအနေငယ်ထည့်မယ်။ငရုတ်သီးစိမ့်ထည့်မယ်။ပြီးသွားရင်ပြင်းတော်တင်ရွက်အနေငယ်ထည့်ပါမယ်အယောင်အတွက်စနွင်းမုတ်အနေငယ်လေးထည့်ပါတယ်ပြီးသွားရင်အရသာအတွက်စားဖို့လက်ဖက်စုံလေးတစ်စုံလောက်ထည့်ပါတယ်တချို့တွေကကြတော့တကြားလေးကိုအနေငယ်လေးထည့်လေးရှိပါတယ်စီတက်တာအကုန်လုံးမှွေးလာပြီဆိုရင်ကျွန်တော်တို့တံမြိုဒီကိုညှစ်ပြီးထည့်လိုက်ပါမယ်ဒီထမင်းဟာတံမြိုဒီပါပေမဲ့ချင်းနဲ့အရသာပါယုံလေးပဲဖြစ်ပါတယ်။အဓိကဟာတံမြိုဒီမှွေးတဲ့အနေရဲ့ဟင်းခတ်မှွေးကြိုင်နဲ့မှွေးတဲ့အနေကအရန်ကိုမှွေးပါတယ်ခင်ဗျာ။တံမြိုဒီထည့်ပြီးတာနဲ့တင်ကြီးရွှေဘောဆန်းမှွေးနဲ့ချက်ထားတဲ့ထမင်းကိုနှစ်ယောက်စာလောက်ကိုကျွန်တော်ထည့်လိုက်မှာဖြစ်ပါတယ်။ထမင်းနေထည့်ပြီးသွားရင်ကျွန်တော်တို့ထမင်းကြော်တဲ့ပုံစံလိုမျိုးပဲခဏလေးမှွေးပေးရမှာဖြစ်ပါတယ်။အဓိကဟာထမင်းကြော်တယ်လို့မီးနဲ့အကြာကြီးကြော်ဖို့မလိုပါဘူးခင်ဗျာစီတက်ထားတဲ့စီတွေအားလုံးနဲ့ထမင်းနဲ့နှက်ဆက်သွားရင်ဆိုရင်ကျွန်တော်တို့မှွေးပြီးတော့အရသာရှိတဲ့လီမွန်ထမင်းကိုရရှိပြီးဖြစ်ပါတယ်ခင်ဗျာလီမွန်ထမင်းနဲ့လိုက်ဖတ်တာကတော့ကြသားကြော်နဲ့လိုက်ဖတ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုသုံးနှစ်ကြည့်ရှုပြီးတဲ့တကယ်ကြီးအားလုံးကိုကျေးဇူးထူပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတကယ်ကြီးအားလုံးကျမ်းမာပျော်ရွှင်ကြပါစေ bye bye ဒါကတော့တင်ကြီးရွှေဘိုဘောဆန်းမွေးရပြီးတော့ထုတ်ပုံးမှုပုံစံတင်နဲ့ထပ်မံထုတ်လုပ်လိုက်တဲ့ဆန်နိုးစီဘူးတလုံးခွဲစားအိတ်လေးတွေပဲဖြစ်ပါတယ်။အလူတန်းလုပ်တဲ့အခါမှာဆိုရင်လွယ်လေးတကူဝယ်ပြီးတော့အလူလို့ရတဲ့အတွက်အရန်အဆင်ပြေပါတယ်ခင်ဗျာ။တင်ကြီးရွှေဘိုဘောဆန်းမွေးကိုမာယူနေဆိုရင်တော့ထပ်ပါဖို့နံပါတ်ကိုဆက်ပြီးတော့မာယူလို့ရပါတယ်။ရန်ကုန်မြို့တွင်းကိုလည်းအခမဲ့ပို့ဆောင်ပေးပါတယ်။